အားလုံးပဲမင်္ဂလာပါကျွန်တော်ကတော့တီတိုပဲဖြစ်ပါတယ် PUBG Mobile ရဲ့ Balenciaga ရဲ့ collaboration ကိုကြည့်မယ်ဆိုရင်မနေ့ကခင်းနေ့မှာတွေ့မြင်ရရွယ်ဖြစ်ပါတယ်သူ့မှာပါ special outfit ကိုပြောမယ်ဆိုရင်တော့ကြည်ကြီးပါမစိုးလို့ပြောလို့ရပါတယ်အဓိကအဖြစ်တော့ဒီကပန်းအောင် outfit တို့ဘာလို့ညာလို့ပေါ့ဗျာဒီကောင်ကြီးတော့ကျွန်တော်သိမကြိုက်ပါဘူးဒီကပန်းအောင် outfit လေးကိုတော့ကျွန်တော်အနေနဲ့သဘောတွေးမိပါတယ်ဗျာပြီးတော့ကျွန်တော်တို့မှာ backpack တွေ accurate backpack တွေကိုတွေ့မြင်ရပါတယ်ပြီးရင်ကျွန်တော်ဒီမှာ lady ကိုလည်းတွေ့မြင်ရပါတယ် Balenciaga ဆိုတဲ့စာတန်းပါတယ်ပေါ့ဗျာတနေ့တိုင်းပထမဆုံး UC တော့ UC 30ကျသမှာပဲဖြစ်ပါတယ်တန်ရောဆိုတော့ UC 290ကျသမှာပဲဖြစ်ပါတယ်ခင်ဗျဒီမှာငွေချင်းတို့နေနဲ့ကန်နေပါစမ်းပြီးသွားကြပြီလားဘယ်လောက်ထိမှကန်အောင်လဲဘယ်လောက်ထိမှကန်ဆိုလဲဆိုတော့ comment မှာမြောက်ပေးခဲ့ကြပါဦးနောက်တစ်ခုကတော့ဒီက event နဲ့မှာ Balenciaga ဆိုတဲ့ event တစ်ခုထွက်ရှိကြပါတယ်ဒီမှာဆိုလဲဘောင်းနေပြီးခြားသော item တွေကိုလည်းအချိန်ကန့်သတ်နဲ့ရရှိမှာဖြစ်ပါတယ်နောက်ထပ်အနေနဲ့ကဒီကပတ်အိတ်ချင်းတွေမှာကြည့်မယ်ဆိုရင်လည်းဘယ်ဒီက daily mission နဲ့ challenge mission တွေကိုလုပ်ပေးခြင်းအပြင်ဒီက outfit ကိုလုံး free ပိုင်ရရှိမှာဖြစ်ပါတယ်ဒီမှာဆိုရင်လည်း daily mission နဲ့ challenge mission တွေမခတ်ပါဘူးလွယ်ပါတယ်ပြီးရင်ဒီက outfit ကိုဘလို့ free ရမလဲဆိုတော့ကတ်ရှစ်ရပြီးရင် free ရမှာဖြစ်ပါတယ်ဒါဆိုတော့ preview လေးသွားပြီးကြည့်ကြည့်အောင်ဗျာကျွန်တော်အမြင်ပြောရမယ်ဆိုတော့ main လေးပုံစံနဲ့ပို့ပြီး live ဖက်တယ်လို့မြင်ပါတယ်ပင်ကွင်း theme ဖြစ်ပါတယ်ယောက်ျားလေးပုံစံနဲ့လည်းမ live ဖက်ဘူးလို့ပြောရမှာပေါ့ live ဖက်ပါတယ်ဒါပေမဲ့ကျွန်တော်မြင်ရတော့မ live ဖက်ပါဘူးကျွန်တော် personality အရာဖြစ်ပါတယ်ဒီ main လေးပုံစံနဲ့ဆိုတော့ရှစ်စရာလေးပဲဖြစ်ပါတယ်ကျွန်တော်ရဲ့အနာကကောင်းမလေးရတယ်ဒီလိုပုံစံကိုစားထားရင်တော့ပို့ပြီးချစ်စရာကောင်းပါပြီဗျာပို့ချိုက်သွားပြီဟုတ်ပြီဒါကဲဟုတ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီ video လေးကတော့လောက်ပါပဲဗျနောက်တဲ့ video မှာလည်းဆက်ပြီးစုံတွေ့ကြပါဗျပြီးတော့ကျွန်တော်ရဲ့ MLBB ကျွန်တော် YouTube channel လေးလည်းရှိပါတယ်ဗျအဲ MLBB YouTube channel လေးကိုတော့ကျွန်တော်ဒီက subscribe မှာဖော်ပြပေးထားပါတယ်ဗျပြီးရင် description မှာလည်းကျွန်တော်ထပ်ပြီးဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျဒီ MLBB YouTube channel လေးကိုလည်း brother တို့အနေနဲ့ subscribe လေးတွားပြီးလုပ်ကြပါအောင်လို့ပြောချင်ပါတယ်ဗျဒီ MLBB YouTube channel လေးကဆိုတော့ဖြစ်ကျွန်တော် MLBB နဲ့ပတ်သက်တဲ့ knowledge sharing နဲ့ gameplay တွေကိုတင်သွားမယ် channel လေးပဲဖြစ်ပါတယ်ဗျဒီ channel ကတော့ကျွန်တော် PUBG နဲ့ပတ်သက်တဲ့ gameplay တွေ knowledge sharing တွေကိုတင်သွားမယ် channel လေးပဲဖြစ်ပါတယ်ဗျနှစ် channel လုံးကိုအားပေးကြပါလို့ကျွန်တော်ကပြောဆိုတောင်းဆိုချင်ပါတယ်ခင်ဗျဒီ video လေးတော့လောက်ပါပဲဒီကျွန်တော် channel လေးကိုလည်း subscribe like and share လေးလုပ်ပေးသွားကြပါအောင်လို့ကျွန်တော်တောင်းဆိုပါတယ်ဗျကံမကုန်သေးတဲ့၍ brother တို့နဲ့ကျွန်တော်တို့ဆက်ပြီးစုံတွေ့နေပါအောင်မယ်ခင်ဗျကဲအားလုံးကျေးဇူးတင်ပါတယ်ခင်ဗျ bye bye guys